ကျွန်တော်နောက်ရိုက်မဲ့ရုပ်ရှင်သားတွေအကလာချင်တာ bro ဘယ်သူကကြာရေးစေးကမ်းကမ်းမယ် ready မယ် oi အင်ဂျီလဲအောင်မယ် ဆိုတော့ကျွန်တော်အင်ဂျီလဲပြန်လာခဲ့မယ်ဟာလက်ဆောင်ဒီစီလောက်ပို့ထားပါနော်ဘယ်သူပို့လိုက်တာဒီစာလေးပါစာဖတ်လိုက်ကြည့်မယ် For our beloved Pilekona. Okay. So let's on blue point. Tina Dai. Onea Oborino for launching Bemo, General Obo Pioli, General Defoe, a Jan Chide. I didn't let some love here, Tina. Thank you. So Oborino Foma, I shall name you, Shida. By only tap it on the night. You know, Coney. ကျွန်တော်အရန်ကြိုက်တဲ့အကြောင်းလေးအဲ့နေရာကျွန်တော်ပြောခဲ့တယ်ကျွန်တော်အဲ့ဒီအကြောင်းလေးအရန်ကြိုက်တယ်လို့ပြောလိုက်တာဒီအကြောင်းလေးပဲလက်ဆောင်လာပေးတာဒီဇိုင်းကလည်းအရန်မိုက်တယ်ပြီးတော့သူအောက်မှာဒီမှာပတ်တန်ကွက်လေးနဲ့အိုပိုရီနိုဖို့ကျွန်တော်အရန်ကြိုက်တာခြေစုပ်အများကြီးတင်တယ်ဆိုတော့ကျွန်တော်နဲ့တူတူအခုအကသွားတိုက်ရင်ねဒီဖုန်းလေးကိုဆမ်မီသုံးကြည့်အောင်ကျွန်တော်နဲ့လိုက်ခ
Bro, I trust that you two bikes you don't know. ကျွန်တော်ဒီဖက်ရှင်နဲ့လေဗီဒီယိုလေးချက်လောက်နေပြီပါလားโอเคဘာဒီနော်အော်ငါမဲပါနော်ဟုတ်သူပုံမှန်ဆိုရင်လေဒီဟာနောက်ကမဲဖို့ကျွန်တော် application နဲ့တုံးပြီးလုပ်ရတယ်အခုဒီမှာတုံးကြမလို့တခါလေဗီဒီယိုရောတက်ပုံရောတခါလေမဲပြီးသားအနောက်က background လေးပြောလူကထင်ပါဟုတ်တယ်မလားအာဆက်ဖီလဲရတယ်ရိုက်တော့ရိုက်တော့ရိုက်တော့မမိတ်ကြီးချက်ကြည့်လိုက်ပါ။ဟာဗီဒီယိုတွေကအများကြီးရိုက်ထားပြရမယ်။ဒါလေးရအောင်။ Ultra Steady 2.0 ပါတာနဲ့မပါတာတော်တော်လေးကွာလာပဲဗီဒီယိုထဲမှာ။အမေ slow motion လည်းရိုက်ထားပြရတယ်။တော်တော်မိုက်တာပဲ။ခဏနေကျွန်တော်အပြင်သွားရအောင်မယ်။အကားတိုက်ပွဲလည်း15မိနစ်လောက်လုပ်ပြီးရဲဆိုတော့ဖုန်းကလေးပြင်ထားလိုက်ပါ။ကယ်လိုရီလည်းဒီနေ့တော်တော်ဖန်ဝင်ဆက်ဆွဲလိုက်ပါ ဘူးရဲ့ထုံးစံတိုင်းပဲအားကြီးရတော်တော်များတယ်ကဲတော်တော်များလည်းကြည့်ကြည့်ကြပြီဆိုတော့ဒီ fashion mic စားနေတာပုံ mic စားတွေကိုကျွန်တော်လည်းအများကြီးတင်ပေးပါမယ်အခုကျွန်တော်နောက်ထပ်အလုပ်တစ်ခုကိုဆက်သွားမှာဆိုတော့ဒီဖုန်းတစ်လေးနဲ့စတိုင်မတ်မိုက်လေးတွားလိုက်တော့နောက်မှတွေ့မယ်နော်တတနေမိုက်ညချော Oppo Reno 4